Alumni Minglaba, Shuki Mastiye, Facebook, Ne, YouTube Chanega, Ne, Chuzubare, Dignator, Tinsa Page in Chang Yaga, Manchester United, Athen, to be a social thinga, Dinayadima, Uyopa, Piamboye, Europa League, and what she did it, Tapien, Premier Limale, Saint Tone Wene, through Nuyadima, Pelugama Rigu Comle, Badurigayo through Netrini 20 lay, Pexama Riga, Manchester United, Red Tin Dobido, Baduriga, Dinga, Twaqua, Twanangle. ဆိုတော့အကြောင်းအရာတွေကိုအဓိကတင်ဆက်ပေးမှာပါဒါပြင်ဒီစီဇန်မှာကျွန်တော်နောက်ထပ်မိတ်ဆက်ပေးစရာတစ်ခုလည်းရှိပါတယ်ဒါကတော့အဆုံးသက်ပိုင်းမှာကျွန်တော်လုပ်ပေးမှာပါနံပါတ်1နေနဲ့နံပါတ်2ဆိုရှယ်ကသူ့ရဲ့ကွင်းတင်းကတာဝန်ကိုသူခြေခဲ့ပါပြီအဲ့ဒါကချန်ပီယံလိဂ်ဝင်ခွင့်အဖြစ်အဆင့်3နေရာကိုရောက်အောင်ယူတိုင်ခဲ့ပြီဒါအပြင်ကလပ်အသင်းကိုလည်းဒရိုက်ရှင်တစ်ခုရောက်အော
ြက်ပြီးတော့မှအောင်မြင်မှုတိုင်းတာတူရသွားတယ်။ဆိုတော့ဆိုရှာအနေနဲ့ဝရသည်မှာဇာမတိခေါ်ယူဖို့ဟိုတနေ့က report ထဲမှာပေါင်တန်း140ရမယ်ဆိုပြီးသတိပေးထားတာရှိတယ်။ဒါအပြင်တချို့ကစားမားတွေရောင်းချလို့ရရင်ရမယ်။ပြောင်းရွှေ့ကြီးတွေလည်းရှိအောင်မယ်။ဆိုတော့ပထမဆုံးအကြမ်းမြင့်နေတဲ့ပေါင်တန်း140ပေါ့ဒီနေရာမှာဘသူတွေကိုအဓိက target ထားနေလဲနံပါတ်1နေနဲ့ကျွန်တော်တို့ငွေရသည်တစ်ချောင်းလုံးကြားနေတာ Jadon Sancho Jadon Sancho Jadon Sancho ဒါအပြင်တိုက်စစ်မှုတစ်ယောက်လည်းလိုတယ်ကိုသမား Dean Henderson နဲ့ David De Gea ရဲ့အနာကက်ပါညာသတင်းတွေထွက်နေတယ်ဒါပေမဲ့အခုလောလောဆယ် Adwoo အပါဝင် Manchester United တသင်းလုံး target ထားနေတာ Borussia Dortmund ရဲ့တောင်ပန်ကစားမ Jadon Sancho ပါ Sancho လိုကစားမမျိုးကိုရဖို့ Manchester United ဘက်ကအားလုံးကိုကြိုးပမ်းနေတာသိပါတယ်ဆန်ချိုကလက်ရှိမှာဘူရီရှာတော့ဘန်ကပေါင်တန်း120တောင်းထားတယ်။တောင်းထားတဲ့အချိန် United ဘက်ကပထမဆုံး officially bid ပေါ့။စပြီးကန်လန်ခဲ့တာကပေါင်55တန်းနဲ့ကန်နဲ့ဘူရီရှာတော့ဘန်ကပယ်ချတယ်။နောက်ထပ်တစ်ချိန်ပေါင်89တန်းနဲ့ကန်လန်နဲ့ထပ်ပြီးပယ်ချတယ်။သူတို့တောင်းဆိုထားတာကပေါင်တန်း120။အဲ့ဒီတန်း120ကရော United အနေနဲ့တကယ်ပြီးနိုင်ပါမလား။ဒါကြောင့်လဲဆိုသူတို့ဂိုးသမားနေရာမှာသာ address ထပ်လုပ်မယ်ဆိုရင်သူတနေရာထဲမှာသူငွေတွေအများကြီးသုံးလို့မရဘူးဒီကြားထဲမှာသူတို့ရထားကငွေတန်း140ပဲရတာခုလောလောဆယ်သတင်းတွေရဆိုရှယ်အနေနဲ့ဆန်ချိုကိုပေါင်တန်း100ပဝင်ချင်းလောက်စကန်လန်ဖို့ထပ်ပြီးကန်လန်မယ်ဆိုပြီးသတင်းတွေမှာဖော်ပြထားတယ်ဒါအပြင် Manchester United ကနောက်ထပ်သတင်းထွက်နေတဲ့ကစားသမားတစ်ယောက်လည်းရှိသေးတယ်ဆိုတော့ဆန်ချိုကိုရော Manchester United တကယ်တမ်းခေါ်နိုင်ပါမလားဒော့မန်တောင်းဆိုထားတဲ့ပြောင်းရွှေ့ခြေတိုင်းရပါမလားမိကုန်းနေအများကြီးရှိတယ်တစ်ဖက်ကဒော့မန်ကငွေလုံးဝမလိုတာကနည်းနည်းလေးပြဿနာဖြစ်နေတယ်ဒါအပြင် Manchester United ကဒီ Harry Maguire နဲ့တွဲကစားမဲ့ Lindelof ရဲ့နေရာမှာအစားထိုးဖို့ Gabriel ဆိုတဲ့ Lively ရဲ့နောက်ခံလူအသက်က22နှစ်ပဲရှိသေးတယ်ပြောင်းရွှေ့ခြေကလည်းတန်း20အစိတ်လောက်ပဲရှိတယ်သူ့ကိုတောက်လျှောက်လိုက်နေတယ်တချို့ Premier League က Arsenal တို့ Chelsea တို့လိုအသင်းတွေလည်းလိုက်နေတယ်ဒါအပြင် Manchester United က Real Madrid ကနေထွက်တော့မယ်လို့သတင်းထွက်နေတဲ့ James Rodriguez ဒီကစားမလေးဆိုလည်းပေါင်23တန်းပဲရှိတယ်ဒါပေမဲ့ဒီကစားမတော့အသက်28နှစ်ရှိပြီဒါပေမဲ့လောက်ခလာစားတော့များမယ်ပြီးတော့မှဒီ Villarreal ရဲ့နောက်ခံလူ Paul Torres ဆိုတဲ့ကစားမပေါ့အဲ့ကစားမကတော့ Spain ကစားမတယောက်ဖြစ်ပြီးတော့တကယ် quality defender ပါပေါင်55တန်းလောက်ထိပေးရနိုင်တယ်ဒါတောက်လျှောက်သတင်းထွက်နေတာပေါ့အခုတော့လည်းမှကျွန်တော်တို့တွေ့ထားတာ center back တွေကိုသတင်းတောက်လျှောက်ထွက်နေတယ်ပြီးတော့မှဘူးမား Dean Henderson ကိုတော့ report တစ်ခုထဲမှာ9နှစ်စာချုပ်နဲ့ကန်လန်ပြီးတော့စာချုပ်သေးချုပ်ဆိုမယ် Sheffield United ကိုထပ်ပြီးအငားမချတော့ဘူးလို့ပြောထားတယ်ဆိုတော့ဒါ Manchester United ပေါ့ဆိုတော့တကယ်လို့များ Dean Henderson ကိုခေါ်ခဲ့မယ်ဆိုရင်ဒါဗစ်တာဟဲရနဲ့သူနဲ့ကိုဘလူပုံစံလုပ်ပါလေတေးကြတဲ့ရူမေရိုလည်းဆက်နေမှာမဟုတ်ဘူးသူ့အနေနဲ့တတိယဂိုးသမားဖြစ်သွားမယ်ဆိုတော့ဟန်ဒါဆန်လားဒါဗစ်တာဟဲရလားမိကုံထုတ်စရာတွေများလာတယ်ယူနိုက်တက်ရဲ့ဘိုးဘွဲကိုလည်းတေးချစနစ်တကျဘလူပြောမယ်ပြင်ဆင်ရတော့မယ်ဒီရန်အိုဘလက်ကအက်တလတီကိုမက်ဒရစ်ရဲ့ဂိုးသမားတယောက်ရှိသေးတယ်သူ့ကိုလည်းသူတို့လိုက်နေတယ်ဆိုတော့အိုဘလက်ကတော့အမှန်တမ်းပြောရင်ဘလူပြောမယ်အက်တလတီကိုမက်ဒရစ်ရဲ့တောင်းထားတဲ့ပေါင်တန်းတရာဂိုးသန်းဆိုတာကအမှန်တမ်းပေးဖို့ခက်တယ်ဗျUnited အနေနဲ့ဆန်ချိုကိုလည်းခေါ်မယ်ဆိုရင်ဒီကစားမတယောက်ကိုခေါ်ဖို့ခက်တယ်။အဲ့ဒါကတော့နည်းနည်းလေးစဉ်းစားစရာပေါ့။ဆိုတော့ Manchester United ရဲ့နေရာဒီပြောင်းရွှေ့မှာလက်တလို့တိထားတာကပေါင်တန်း140ပဲ။ထပ်ရမယ်ပြောင်းရွှေ့ကြီးတွေ Alexis Sanchez ရဲ့ situation, Chris Smalling ရဲ့ situation, Marcus Rojo, Free Jones တို့ရဲ့ကစားမတွေဖြစ်ရင်ဒီကို Dallo Banya ကစားမတွေအများကြီးပဲဒါမှ Andres Pereira လည်းပါတယ်။ဆိုတော့ဒီလိုအခြေအနေမှာ United အနေနဲ့ဒီလာမယ့်ရာသီမှာ Gary Neville ပါဝင် Rio Ferdinand ပါဝင်ကစားမအနည်းဆုံး3-4ယောက်လောက်ရနိုင်မှ Liverpool နဲ့ Man City ရဲ့ gap ကို close လုပ်နိုင်မယ်လို့ပြောထားတယ်။တကယ်တမ်းရောသူတို့ဘယ်လောက်ထိကစားမတွေဖြည့်တင်းဖို့လိုလဲ။ခုဒါ Manchester United အကြောင်းကိုကျွန်တော်ပြောပြနေတဲ့အချိန် UK match day ရဲ့ဘလုံးချစ်ပြီးတဲ့တယောက်လည်းဖြစ်တယ်။ Manchester United ကိုအားပေးနေတဲ့ဘလုံးပြီးတဲ့တယောက်တဲ့ဖြစ်တဲ့ညီငယ်လေးတယောက်နဲ့မိတ်ဆက်ပေးကြပါတယ်။သူက Manchester United ရဲ့ပြီးတဲ့ပါကျွန်တော်နဲ့တော့အမှန်တမ်းတော့မသိဘူးပြ။ဒါပေမဲ့ကျွန်တော်ကအခုဒီမြန်မာနိုင်ငံကိုပြန်လာတဲ့ခဏတာပြန်လာတဲ့အချိန်မှာမထင်မပဲလမ်းမှာတွေ့တာပေါ့ကြိုက်သီးတို့မှာ
ဆိုတော့ဒီညီငယ်လေးကမုံငါပဲလေဆိုတော့အခုပထမဆုံးအနေနဲ့ United အကြောင်းမပြောခင်အခုရဲ့ channel ကိုဘယ်လိုမျိုးစတွေ့ခဲ့ပြီးတော့ဘယ်လိုမျိုးအားပေးခဲ့တာလဲဒီလို Facebook ပေါ်မှာ like ကြည့်ရင်းနဲ့အားပေးခဲ့တယ်အော် United group တွေမှာ share တာပေါ့ဟုတ်ကဲ့ဆိုတော့ United group ကနေ share နေ like ကတော့ပုံမှန်ကြည့်ပြန်လားကြည့်ပြန်ဗီဒီယိုတွေလည်းတင်တာရှိရင်လေဆိုတော့ညီတို့တင်ငယ်ချင်းတွေမှာရောညီတို့ဒီဘက်ပြည်နယ်တွေမှာရောဦးရဲ့ channel ကိုအားပေးရသူတွေရောရှိလားရှိကြပါတော်တော်များကြည့်ကြလားဟောကြည့်ရတဲ့အထူးပဲကျေးဇူးတင်တယ်ဒါတော့ဒါပေါ့တိုက်တိုက်ဆန်ဆန်ဒီကျွန်တော်ကအမှန်တမ်းပြောရင်ကျွန်တော်ဘလော့လုပ်နေတာကင်မရာထောင်းတဲ့အချိန်မှာဒီညီလေးကရောက်လာပြီးတော့ကျွန်တော်လာပြီးတော့ home made main နဲ့မှာကင်မရာနဲ့ဓာတ်ပုံတော်ရိုင်နေမှာကျွန်တော်မေးကြည့်တာပေါ့ဆိုတော့ဒါကျွန်တော် Manchester United ဘလော့လုပ်နေတာနဲ့ဒီညီလေးကိုမေးတော့ဆိုတော့အခု social ရဲ့ Man U အသင်းကိုပြီးခဲ့နှစ်ခြေစွမ်းကိုဘလော့မျိုးဘလော့ထိကျင်းနှံ့မှုရှိလားပြီးခဲ့နှစ်ကအဆင့်3ရတယ်ပြီးတော့ယူရိုပါလိလည်းကျန်သေးတယ်ဘယ်လောက်ထိကျင်းနှံ့လဲဆိုရှယ်အသင်းကိုကိုကြတဲ့အသင်းဆိုတော့အမြင်ကတော့ကျင်းနှံ့နေတာရလက်ကောင်းကောင်းမကောင်းဆိုတော့အမြင်ကအခုဘယ်တော့မှတည်းကစပြီးတော့ United ကို supporting လုပ်တာကြာပြီလားဘယ်လောက်ထိကြာခဲ့ပြီဟုတ်ကဲ့ဟိုဘောလုံးမွဲကြည့်တတ်တဲ့နေရာပေါ့ဆိုတော့ထောက်လျှောက် United ပေါ့မိသားစုထဲမှာတခြားအသင်းအားပေးတာလားဒါမှမဟုတ်ကိုမိသားစုထဲမှာလည်း Man U အားပေးလို့ရှိလားရှိတယ်ဟောသူတို့လည်းအားပေးကိုလည်းအားပေးပေါ့ဆိုတော့ကျတော့အောင်မြင်မှုတွေရတဲ့ခါမှာအစိုးရညီလက်ထက်မှာပရီးမီးယားလိဂ်ဖလာရဘူးပြီလားညီအားပေးတဲ့အချိန်တော့ဆက်အားပေးတဲ့အချိန်မှာပရီးမီးယားလိဂ်ဖလာရပြီးသွားပြီလားနောက်မှမဟုတ်ရှင်မရပြီးတဲ့အချိန်ညမှာမရတော့တဲ့အချိန်ညမှာဆက်အားပေးတာလားညီကမရလေဟောဆိုတော့ဖာဂူဆန်ပြီးသွားတော့မှအားပေးတာပေါ့ဆိုတော့မန်ယူပြီးတဲ့အမာဂန်ပြီးတဲ့တောက်နေနဲ့ဆိုတော့အခုဒီလာမယ့်ရာသီမှာတကယ်လို့အခုပြောတဲ့ဒီကစားမားတွေပေါ့အခု transfer market မှာပြောနေတဲ့ကစားမားတွေပါရီရောက်လာခဲ့ရင် Manchester United ကအခုဆိုရင်အမှန်တမ်းပြောရင် Liverpool နဲ့ Man City ကအရန်ကောင်းတယ်နော်ပြီးတော့မှ Chelsea တို့ United တို့ကနောက်ထပ်တဆင့်ပေါ့ Manchester United အနေနဲ့လာမယ့်ရာသီမှာ Liverpool နဲ့ Man City ကိုသူတို့ရဲ့နဲ့ kwa ချမှုကိုကတ်နိုင်လား gap ကို cut close လုပ်နိုင်လားဒါမှမဟုတ်ရှင်သူတို့နှစ်သင်းကတော်တော်ကြီးကိုကောင်းနေပြီးတော့ United တွေနဲ့ဒီတက်အချိန်ပိုယူသင့်တယ်လို့ထင်တာဘယ်လိုထင်လဲအခုပြောတဲ့ကစားသမားတွေရောက်လာရင်တော့ကန်ဘရိုဘောဆန်ချိုလို့ပါတော့အခုညီအစ်အနေနဲ့အခု green list ရှိတယ်လေ green list ရှိတယ် green list လည်းကောင်းတာပဲဆန်ချိုလည်းကောင်းတာပဲဒါအပြင်ဒီဘိုးသမားဆိုရင် all black ဆိုတော်တော်လေးကောင်းတယ်လေဆိုတော့အခုတကယ်တော့ green list နဲ့ဆန်ချိုနဲ့နှိုးတဲ့တယောက်ပဲရောက်မယ်ဆိုရင်ညီဘူးလိုချင်ဆန်ချိုလိုချင်တယ်ဘာကြောင့်လဲတကယ်ကောင်းလို့လဲတကယ်ကြိုက်လို့လဲသူတို့တကယ်ကြိုက်ပါဟို green list ကဆိုတော့နည်းနည်းလေးဆန်ချိုလိုတောင်းမှန်းတော့မဟုတ်ဘူးပေါ့ဆိုတော့အခုလက်ရှိ United ကစားသမားတွေထဲမှာဘယ်ကစားသမားအကြိုက်ဆုံးလဲအခုဆိုဒီရာသီမှာဆိုရင် Rashford ရော Martial ရောဒါအပြင်တစ်ချိန်တည်းမှာပဲဒီ Mason Greenwood လေးလည်းကောင်းတယ်လေဆိုတော့ Queen Lion ကတော့ Bruno Fernandes ကတော့ United ရဲ့အသေးအကျော်ဖြစ်နေပေါ့ဆိုတော့ညီအနေနဲ့ဒီလက်ရှိကစားမရေမှာဘယ်ကစားမအကြိုက်ဆုံးနှစ်ယောက်ကိုဘယ်သူတွေဖြစ်မလဲလက်ရှိအသင်းမှာအကြိုက်ဆုံးဆိုရင်တော့ Fernandes ရဲ့ဘက်ဖို့ဟော Marcus Rashford နဲ့ Fernandes ပေါ့ဆိုတော့ Sancho ရောက်လာမယ်ဆိုရင် Marcus Rashford Fernandes ဆိုပြီးရင် Jadon Sancho ပေါ့ဆိုတော့ဂိုးသမားနှစ်ယောက်ပေါ့နောက်တစ်ခုထပ်မကြဂိုးသမားနှစ်ယောက်ရှိတယ် Dean Henderson နဲ့ De Gea ပေါ့သူတို့နှစ်ယောက်ထဲကတစ်ယောက်ပဲ Manchester United ရဲ့ပထမဂိုးသမားဖြစ်တင်နေသူဘယ်သူကိုယူမလဲအားကြောင့်လေဟိုကိုသမားလေးကတော့အခုလူငယ်ပဲပေါ့ United ကိုလည်းမရောက်သေးဘူးအရန်ဖြစ်ဒီ Sheffield United မှာတော့ကစားနေတယ် United ဆိုတော့ဒေဟဲအောင်ပဲယုံကြည်တာပေါ့အမားတွေသူလှုပ်ထားတာပဲလေဒါပေမဲ့ဒေဟဲအောင်ပဲကိုစိတ်ချိုက်တာပေါ့ဒါကတော့ဒီမွန်မီနယ်မှာရောက်နေတဲ့မွန်မီနယ်မှာပဲနေတဲ့ညီငယ်လေးကဒီကျွန်တော်ဘလော့လုပ်နေတိုက်တိုက်ဆန်ဆန်ကျွန်တော်ဘေးမှာရောက်နေနေမှာကျွန်တော်လည်းတိုက်တိုက်ဆန်သူ့မေးတာပါဆိုတော့ဒါဒီကနေ့မှာ Manchester United ရဲ့အပြောင်းအရွှေ့အကြောင်းကိုကျွန်တော်သုံးသပ်တင်ဆက်ရင်းနဲ့ဒီညီငယ်လေးရဲ့နာမည်တစ်ချက်တော့မိတ်ဆက်ပေးပါအောင်စီတူလင်ပေါ့ဒါစီတူလင်ပေါ့ဆိုတော့သူ့လိုပဲအားပေးသူလိုရှိလို့ရှိရင်လည်းကျွန်တော်ဆက်ပြီးအားပေးကြပါအခုလိုပဲကျွန်တော်ကြုံကြိုက်နေတဲ့ဒီကျွန်တော်ခီးသွားနေတဲ့မှာကြောင်းကြောင်းကြောင်းတွေးဆုံမဲ့နောက်ထပ်ပြည်သက်တွေရှိလို့ရှိရင်ကျွန်တော်ဗီဒီယိုထဲမှာထည့်သွင်းပေးမှာပါဆိုတော့ဒါက Manchester United ရဲ့အပြောင်းအရွှေ့တွေနဲ့စေုံစားစရာအကြောင်းတွေနဲ့ဆိုရှယ်အနေနဲ့ဘာတွေလုပ်ရမလဲဘာတွေဘလို့ဖြစ်တင်ရမလဲဆိုတဲ့အကြောင်းတွေကိုအဓိကတင်ဆက်ပေးတာပါဆိုတော့ဒီကနေ့အစီအစဉ်ကိုကူညီပေးတဲ့ဒီညီငယ်လေးကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ကျွန်တော်တို့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Subscribe အားပေးကြပါဦးကျေးဇူးတင်တော့ညီကျေးဇူးတင်ပါဟုတ်ကဲ့ကျေးဇူးတင်ပါဗျာ